ထူးထူးခြားခြားအရက်ရှိပေရှိတဲ့တချင်ကပကံမြို့သူဇီးကွက်စိန်ဇီးကွက်စိန်ဟာတချင်ကမြန်မာနိုင်ငံမန္တလေးတိုင်းပကံမြို့ရှိထူးထူးခြားခြားအရက်ရှိဆုံးပကံမြို့သူပေါ့ဇီးကွက်စိန်ကို1318ခရစ်နှစ် 1956 မှာပကံမြို့ဟောင်းတောင်ဘက်သီရိပစ္စယရွာမှာအဖအူထွန်းသိအမိတော်ညင်းတို့ကမွေးဖွားပါတယ်။မွေးချင်းလျောက်နဲ့ငယ်ဆုံးသမီးပါ။ကြံ3ယောက်ကယောက်ျားလေးတွေပါ။ငယ်နယ်မယ်ကမခင်စိန်မှာငယ်ရွယ်စဉ်ကတည်းကတတူရဲ့တူတွေကြားထူးထူးခြားခြားအယက်မြင့်မာသူပါ။အမေဖြစ်တဲ့တော်ငိမ့်ဟာဇီးကွက်စိန်ကိုကိုဝင်မရှိခင်ထူးခြားအိမ်မက်မပါတယ်။အိမ်ဦးခန်းခေါင်တိုင်းမှာစင်ဖြူတော်ဝတ်နေတယ်လို့မှတ်ခဲ့ပါတယ်။ဇီးကွက်စိန်ကွန်လွန်တဲ့နေ့မှာလဲစင်ကောင်နဲ့စင်ဦးစီးတယောက်ကလာပြီးရုပ်လောင်းကိုတေးချကြည့်သွားတာထူးဆန်းချက်ပါဇီးကွက်စိန်လို့ဘာကြောင့်ခေါ်လဲဇီးကွက်စိန်ကိုမွေးပြီးခုနှစ်ရက်ပြည့်ကင်ပွန်းတက်တဲ့နေ့မှာသူအိတ်တဲ့ပခက်ရဲ့ရင်သားဂျိုးတန်းပေါ်မှာဇီးကွက်တကောင်လာနာတဲ့အတွက်ဇီးကွက်စိန်လို့ခေါ်တာပါဇီးကွက်စိန်ကိုမွေးဖွားချိန်မှာတာမန်ကလေးတယောက်လိုပဲမွေးဖွားကြည့်မြင်လာပြီးအသက်၅နှစ်သမီးရွယ်ကစားပြီးတဖြည်းဖြည်းကြီးလာပါတယ်၁၂နှစ်သမီးရွယ်မှာသူ့အရက်ဟာတော်တော်လေးကိုရှေ့သွားပါတယ်။ဒီသတင်းကိုတနိုင်ငံလုံးပြန်သွားပါတယ်။စင်နှစ်နဲ့အရွယ်တုန်းကသူမအရာဟာ6ပေ6လမဖြစ်နေပါတယ်။သူနဲ့အရွယ်သူကလေးတွေ4ပေလောက်ရှိတဲ့အရာမှာသူက6ပေ6လမပါ။မျိုးရိုးဗီဇာဖောက်ပြန်တဲ့ထူးခြားရှားပါးယောဂါကြောင့်ဇီးကွက်စိန်ဟာအရက်ဆက်လက်မြင့်ခဲ့ပြီးအသက်20အရွယ်မှာသူမအရာဟာ10ပေရှိလာပါတယ်။သူမစီဖို့ဖနက်ကိုမြင်းချံကနေအော်ဒါမှားရတယ်။ပကံရှိရုံးချမ်းတဲ့လုပ်ငန်းကိုလုပ်ကန်နေအစားအစာကိုပုံမှန်လူတွေစားသလောက်ပဲစားတယ်။တနေ့ကို3-4ချိန်တော့ပဲစားတယ်အဝတ်စားဆိုရင်ပိတ်စားတကိုက်ကိုအင်ဂျီချိုးဝတ်လို့မရ3000ပိတ်စားမှလက်စကအင်ဂျီရတယ်လက်ရှိအင်ဂျီတစ်ထည်ကိုပိတ်စား5000ခန့်ချိုးဝတ်ရတယ်လုံးကြီးတစ်ထည်ကို6000ချိုးရတယ်မိမလုံးကြီး3ကွင်းကိုသူ့အတွက်2ကွင်းသာရတယ်လောကနန္ဒဖျားကိုဖျားဘူးလာရင်ဧည့်သည်တွေကဇီးကွက်စင်ကိုအထူးသဖွယ်လာရောက်ကြည့်ရှုတယ်လာကြည့်သူတွေကသူမကိုစကားပြောတယ်ဇီးကွက်စင်ကလည်းပြန်ပြောတယ်မတ်တရက်ခိုင်းရက်ပြတယ်အသက်73နှစ်အရွယ်မှာသူမမျက်စိကွယ်ပါတယ်14နှစ်အရွယ်မှာရန်ကုန်မှာမျက်စိကွကုသွားတဲ့အခါဆရာဝန်ကဟော်မုန်းတက်များလို့ဖြစ်တယ်လို့ဆိုပါတယ်အိမ်အပြင်လမ်းလျှောက်ဖို့အိမ်ရှိရှိမကြီးပင်နှစ်ပင်ကိုကြိုးတန်းထားပြီးကြိုးတန်းကင်လမ်းလျှောက်ရတယ်မျက်စိကွယ်ပြီးနောက်ခါးပါကင်လာတယ်နောက်ပိုင်းသိပ်မသွားလာနိုင်တော့ပါဘူးလောကနန္ဒစီတီပါဝင်ဖျားများကိုထီးတော်များလှူခဲ့တယ်ရွာတွေကကလေးတွေကိုလည်းတလောက်ကိုတစ်ချိန်နှစ်ချိန်စံပြုတ်အမြင့်တက်ကြွေတာသူမရဲ့ကောင်းမှုကုသပါအဲ့ဒီခေတ်ကာလကစေပညာသဘောတရားအရာသိပြီလဲမထုံကားသေးတော့ဇီးကွက်စိန်ဟာငငယ်ရွယ်နဲ့ပဲကွယ်လွန်ရှာတာပေါ့မြန်မာတက်ဂရိတ် 1341 ခုနဲ့ခရစ်နှစ် 1989 ခုနဲ့မှာရေချိုးမှလို့ကျဲမရေမကောင်းရကနဲ့ကွယ်လွန်ရှာပါတယ်ကွယ်လွန်ချိန်မှာသူမအသက်23နှစ်ရှိပါပြီတည်ဆုံးပြီးနောက်သူမရဲ့ရုပ်အစုကိုမန္တလေးစေတက္ကသိုလ်ကိုလှူဒန်းခဲ့ပါတယ်လောကနန္ဒဖျားနီမှာကြောက်တိုင်လဲစိုက်တူထားပါတယ်နေထိုင်မကောင်းတဲ့အချိန်မှာနေခဲ့တဲ့အိမ်ချမ်းဝင်းနေရာမှာဇီးကွက်စိန်ထိမ့်မဲ့ကြောက်တိုင်စိုက်တူထားတယ်ကြောက်တိုင်ရဲ့ဘေးပတ်လည်တစ်ဖက်တစ်ချက်စီမှာမဇီးကွက်စိန်ထိမ့်မဲ့ကြောက်တိုင် 1318 မွေ 1341 စုံအရက်ရှိပေလို့ဂမီးထိုးထားတာဒီနေ့ထိမြင်ရမှာဖြစ်ပါတယ်လောကနန္ဒဖျားမို့ဦးမှာဝင်ပြီးနောက်လမ်းဘယ်ကွေအရောက်မှာအုတ်ကူဟာလမ်းရဲ့ညာဘက်အချမ်းမှာထင်းထင်းရှားရှားမြင်တွေ့နိုင်ပါတယ်ဒါကတော့တခိတခါကယနေ့ထက်ဒီမြန်မာပြည်မှာမပေါ်တော့တဲ့အရက်အရှိဆုံးလူသားတူအကြောင်းကိုပြောပြတာပါနားဆင်ပြီးတဲ့အတွက်ကျေးဇူးပါဗျာ